အားလုံးမင်္ဂလာပါရှင် My Onion Easy Cook မှာကြိုဆိုပါရစေ။ဒီနေ့တော့နိုင်ငံခြားက Chinese သမင်းဆိုင်တွေမှာအမြဲလိုလိုတွေ့ရလေးရှိတဲ့လူကြိုက်များတဲ့ Chinese တိုင်းခရမ်းသီးကျော်နီကိုကြော်ပြပေးသွားမှာဖြစ်ပါတယ်။ဒေသတစ်ခုနဲ့တစ်ခုတယောက်နဲ့တယောက် Chinese နိုင်ငံစည်းကွာချမှုရှိပေမဲ့အလွယ်ကူဆုံးဖြစ်စေမယ့်နည်းကိုရွေးချယ်ပြီးတော့ကြော်ပြပေးထားပါတယ်။အရင်ဆုံးခရမ်းသီးတလုံးကိုစီးကြောပြီးတော့နှစ်ချမ်းခွဲပြီးအခုလိုမျိုးမကြီးလွန်မသေးလွန်နဲ့အရွယ်တော်အတုံးလေးတွေရအောင်လီးပါမယ်။အခုလိုလီးတောင်းပုံစံမဟုတ်ဘဲနဲ့အဝိုင်းလေးတွေလီးမယ်ဆိုရင်လည်းရပါတယ်။ ပြီးတဲ့အခါစားနှဲငယ်ထည့်ပြီးတော့တေချာနှဲစအောင်နဲ့ပြီးပြီးစံကားမိနစ်မိနစ်20ခန့်ကြာအောင်ထားထားပေးရပါမယ်။ဂျင်းကျက်သွန်ဖြူငရုတ်သီးစိမ်းလိုအပ်ပါတယ်။ဂျင်းကိုအခုလိုမျိုးပပလေးနဲ့အချောင်းသေးသေးလေးတွေဖြောင်းလီးပါမယ်။တကယ်လို့ဂျင်းမကြိုက်ဘူးဆိုရင်လည်းမထည့်လို့ရပါတယ်။ကျက်သွန်ဖြူကိုတပြားရိုက်ပြီးတော့နုံနုံလေးတွေဆင်းထားပါမယ်။ငရုတ်သီးစိမ်းကိုလည်းအခုလိုခပ်ပပလေးတွေလီ
ပြီးတဲ့အခါခရမ်းသီးတဲ့ထဲကြောင့်ပဲဆော့စ်တခါရဲပြင်လာပါတယ်ပကံတစ်ခုထဲမှာကုနာကလှီထားတဲ့ငေုပ်သီးစိမ်ချင်းကျက်သွင်းပြုတ်ထဲပါတယ်စားနှင်းငယ်ထဲပါတယ်ပင်ငံပြားရည်အကြီးထမင်းစားစွန်းနဲ့တစွန်းထဲပါတယ်ပင်ငံပြားရည်အနောက်နှင်းငယ်ထဲပါတယ်ရောင်မဲသွားမှာဆိုလို့အများကြီးမထဲပါဘူးခရုစီကိုလည်းထမင်းစားစွန်းနဲ့တစွန်းထဲပါတယ် နောက်ဆုံးအနေနဲ့ကောမုန်ထမင်းစားစွန်းနဲ့တစွန်းမမောက်ခန့်ကိုရေအေးနဲ့ဖြော်ပြီးတော့ကုနာကဆော့စ်တွေဆက်ထားတဲ့ပကံလေးကိုလောင်းထည့်ပြီးတော့အားလုံးသမထအောင်တေချာမှွေပေးရပါမယ်။မင်းနဲ့၂၀လောက်ကြာတဲ့အခါကုနာကစားနေထားတဲ့ခရမ်းသီးတွေကိုကြော်တဲ့အခါစားမငံရအောင်လို့ရေတစ်ခေါက်စေးချလိုက်ပါတယ်။ဒါဆိုရင်ခရမ်းသီးကြော်ကိုအစင်းစင်းဖြစ်ပါပြီ။တဲအိုးကိုမိခက်အေးအေးနဲ့အပူပေးပြီးစီနှဲ
ခရမ်းသီးလေးတွေအကျဉ်းကြီးအောင်အပေါ်အောက်လှမ်းပြီးမကြာခဏအခုလိုမှွေပေးရပါမယ်။တချို့ကတော့လေဒီဟင်းကိုကြက်သားဒါမှမဟုတ်ဝက်သားကြိတ်သားနဲ့ရောပြီးကြော်ကြတာလည်းရှိပါတယ်။အခုကတော့ခရမ်းသီးတည်တံ့ကြော်ပြထားတာဖြစ်တဲ့အတွက်တသက်လို့စားရတဲ့သူတွေအတွက်လည်းဟင်းအမဲအသစ်တစ်မျိုးတိုးစေပါရစေ။ ပြီးရင်တော့ခရမ်းသီးတဲကိုအရသာဝင်အောင်ရဲ့ခေါ်ရီတွေလည်းပြစ်လာအောင်လို့ခဏလောက်ဆက်ပြီးတော့ကြော်ပါမယ်။ခရမ်းသီးလေးတွေအကျဉ်းကြီးအောင်လို့အခုလိုမျိုးမကြာခဏအပေါ်အောက်လှန်ပေးရပါမယ်။ဒီဟင်းကပဲငတ်မြိုင်နဲ့ခရုစီရဲ့အချိုးရသာကိုပဲအဓိကထားသုံးထားတာဖြစ်တဲ့အတွက်အချိုးမုတ်လုံးဝမပါပါဘူး။အချိုးနည်းနည်းပေါ့နေတဲ့အတွက်တခြားနည်းနည်းထည့်ပါရစေ။ချိုးမုတ်ကတော့ကိုယ်စိတ်ကြို
dua, boga ni cetum meli obi eno mi pelu ya mabi. Video ni ligo, ni abi jare dia ucap si orang ucap tu mian itu mare. Video tu deh nai le dia aulo my orangnya ya Facebook page ni YouTube channel ligo le like and subscribe lo thabo mimi wane no. Now video ni mampir sama mesin, bye bye.